ตัวโอโมอีตานี่โอ้ยยาวน้อยอินเนอร์เบบบายเบบอดีกะก็ไอ้หลอเลยเวยย้ายผัวอะเยจีเดเนาะมาจีบ่าวเนาะกระโดดไปนอกวยอูยะเน่ไรนอกวยอูยะเน่ไรปะรังอ๋อคุยพะดำพะดำพะดำเนี่ยแบบฟีดช่วงเดียวอ่ะไปแล้วเอลูแตนนั่นแหละเวจีนะโอ้ยแล้วบลูเอ้ยไปเนาะตะชาหลูริยาเนาะตัวบ่าวอะตันมามาอะตันแม้ชูชูเนาะดาบลูเอ้ยไปเวจ้วยแม้ตัวอ่ะရှိတယ်ဗောเนาะดาလူကြီးမင်းတို့တွေကတော့ရှိမှလဲပုံလဲမပေါက်ပေါ့เนาะဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ကတော့ထုံးစံအတိုင်းเนาะဒါပညာပဲဖြစ်ပါတယ်ကျွန်တော်က AR Entertainment မှာလဲကျွန်တော်ဒီဘ ਹੁ တုဒ narration လေးတွေเนี่ยကျွန်တော်ရှိပါတယ်ကျွန်တော် gaming မိုင်ပညာမှာလဲကျွန်တော် gaming တွေကိုကျွန်တော်ညနေ4နာရီတိုင်းကျွန်တော်စော့နေပါတယ်ဆိုတော့ဝါသနာပိုင်တွေ့ကြည့်ပါเนาะကျွန်တော်ဒီနေ့တော့အထူးအစီအစဉ်เนาะအထူး surprise အစီအစဉ်ရှိပါတယ်เนาะဒါတိုးအောင်ရဲ့လေးတန်းနဲ့เนาะအထူး surprise အစီအစဉ်ရှိပါတယ်ဒီညအတွက်အထူး surprise အစီအစဉ်လေးရတော့ဘာလဲဆိုတော့เนาะဒီကျွန်တော်ရဲ့ဒီချက်ပေါက်မှာပေါ့เนาะဒါကျွန်တော်ကိုအားပေးတဲ့ထဲကညီလေးတစ်ယောက်ကကိုပညာတဲ့ကျွန်တော်ရဲ့ကောင်မလေးနဲ့เนาะဒါ6လ anniversary ပေါ့เนาะ MN နဲ့6လ anniversary တဲ့เนาะအဲ့တော့ဒီအတွက်လဲဒါသူတို့အတွက်ဟိုအမှတ်တရဗီဒီယိုလေးပေါ့เนาะဒါကျွန်တော်လာပို့တယ်ပေါ့เนาะဒါကျွန်တော်လဲโอ้ฉิโลบาบาเยမဟုတ်ပါဘူးချိုးချစ်တယ်ဆိုတာသူ့ကောင်မလေးရှာပြောတာမဟုတ်ဘူးเนาะဒါဒီလိုဒီလိုလေးတွေပြပရှင်ရှင်လေးတွေရှိတော့အဲ့ဒါလေးကိုကျွန်တော်သဘောကျပါတယ်ဆိုတော့အဲ့ဒါကိုလည်းကျွန်တော်ရေရှင်လုပ်ပေးသွားမှာဖြစ်ပါတယ်ပြီးတော့ဒီဖိလပိုင်ကဘဲနေလဲเนาะကျွန်တော်ရဲ့เนาะစောက်ချုံမပြေတဲ့ RS တွေကိုကျွန်တော်ဒါသူနဲ့တူတူပေါင်းပြီးတော့ဖဲ့သွားမယ်ပြီးတော့ကျွန်တော်ဒါဒုတိယတပန်ကတော့ unexpected moment ပေါ့เนาะဒီမမျော်လင့်ထားတဲ့အခြေအနေမှာမမျော်လင့်ထားတာတွေဖြစ်သွားတဲ့အဲ့လိုဟိုတလွဲခိုက်တန်တွေကိုလည်းကျွန်တော်တို့ဒုတိယပိုင်းအနေနဲ့ဆက်လက်ကြည့်ရှုသွားမှာဖြစ်ပါတယ်ဆိုတော့ဆက်လိုက်ကြရအောင်ပါနော်โอเคเนาะဒါကျွန်တော်တို့ဘာကူမှမဆက်ခင်မယ်เนาะဒါဒီဖိလပိုင်ကဘဲနေပါနော်ကျွန်တော်ဟိုးနေရကျွန်တော်တီးတန်ဖောက်တဲ့ဘဲနေအတူတူပါနော်ဒါဟောကတော့ပါရေเนาะဒါ sound rsd ဘယ်လောက်ထိစိုးတယ်လဲကျွန်တော်တို့တွေကိုဘယ်လောက်ထိဒုက္ခပေးတယ်လဲဆိုတာเนาะဒါအတူတူကြည့်တော့မှာဖြစ်ပါတယ်ဒါတော့တခြားဘဝတွေပေါ့ဗျာเนาะဟာဒါရလိုက်တာဒါရလိုက်တာကြီးစဲဟာအာတွဲမဲ့လူတွေလည်းရှိမှာမဟုတ်ပါဘူးဗျာဆရာတို့ရဲ့အလိုက်လဲငိုပြန်ပြီရောက်ကားကငိုပြန်ပြီနော်တွဲမဲ့လည်းမရှိဘာကြီးသွားတွဲဘူးလည်းမသိရအေးသွားထိုင်သွားရောက်အေးသွားထိုင်အေးသွားထိုင်သွားဘေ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 းဘီကောတေကတိုးမဝလာကိုကဟိုလ်ဒင်းဟန်အေးတွေ့ပါဤငါကောင်တွေ့ပါငါဆရာတွေ့ပါဒီနေရဘေးini ra kami sing wedak mak ka atu omo ita ni oi ya noy ini ra babe begini ra mati kan para kena kong lalu gron no babe pipi no adika ro no babe pipi adika ro ai lo li twe yai phu wa a ye ji de no ma ji ba no gro ba no gwe u ya ne lai no gwe u ya ne lai ini ra ba sai tin ke oi เอาเองนะตู้มาตั้วพี่แล้วอย่าเฮ้ยเนเน่ว่าน้ําหมะเลบาลีต้วยบาล่ะโอ้โอ้มาเจ๊ะเนาะไอ้กองยกว่าเนาะน่ะจี้ได้ยีกินเนาะเนี่ยคนไหนจะมาป่ะเนาะมาเจ๊ะกระโดดไปเนาะกูอย่าเดะน้ําหมะเลบาลีต้วยบาล่ะเปียน้ําหมะเลบาลีโหดมาต้วยพี่โดบาญาหลบบ่โอ้นะโบมามาย้ายไล่ตาก็ฮะโอเคเนาะด่าก็เราอัปเดตแท้อ่ะญีนี่ติอ่ะป่ะเนาะด่าตรุ้ยส่งแล้วเนาะด่าดีอัปเดตเลยสรอกลงไปด่าป่ะบายหมดป่ะเนาะด่าเค้าเหมียวฤดีแหละเนาะกูอ่ะกูชะจ๋าป่ะตูเหมียวฤดียากกุมีเนาะตูเหมียวฤดีป่ะเนาะด่าสิมันแอนนิบาสรีโหบาฤดีผิดกุมีเนาะด่ากูกุยมาละชังก็ปัญญาตาละก็ผิดกุมีเนาะกูเนี่ยอมูฤดีสรอกเนาะด่าตรุ้ยแหละเนาะด่าเค้าเหมียวฤดีအမျိုးလိုပဲမှတ်လိုက်ပါเนาะကျွန်တော်ထပ်ပြီးတော့ပြောချင်တာเนาะဒါလူကြီးမျိုးလိုစီမှာအဲ့လိုမျိုးလေးတွေကုံချင်လေးတွေပါတယ်ရှိနေဆိုကျွန်တော်လည်းပို့ပြီးလို့ရပါတယ်ကျွန်တော်ဘယ်လိုပဲပြောအားလုံးနဲ့ပြန်လဲမျှဝေပြီးတော့ကျွန်တော်လုပ်ပေးပါမယ်ဘာကောင်းမှတော့မဟုတ်ပါဘူးเนาะဒါအားလုံးအမျိုးတွေအတူတူပြောတာပဲเนาะဒါပို့လို့ဒီတားညီသွင်းနဲ့ဟယ်လိုကိုကြီးပါညာပါပဲเนาะဒါဒီနေ့ကျွန်တော်တို့နှစ်ယောက်ရဲ့စစ်မှတ်ပြည့်တဲ့ ND ပါမနာလူလိုက်တာကျေးဒါပေမဲ့ကိုကောင်မလေးဆိုတော့လေဘလို့စားခြင်းနဲ့ပဲချွတ်ချွဲတဲ့ဝဲကျွေးရမှာပဲပေါ့เนาะဒါအေးမဝဲကျွေးလို့ကတော့ဘာတွေပါညာတွေလာတော့မှာဆိုတော့เนาะโอเคစပိုင်းရေနဲ့ရောင်ထုတ်လေးစားချစ်လို့နော်တဲ့ပဲเนาะတဲ့ပဲเนาะအဲ့ဖာချွတ်ချဲပြပြလေးပြောလीချွတ်ချဲပြပြလေးပြောပါလားစပိုင်းရေနဲ့ရောင်ထုတ်လေးစားချစ်လို့စပိုင်းရေနဲ့ရောင်ထုတ်လေးစားခြင်းလို့ဝါချောဖိုင်ရောအဲ့လိုတန်နဲ့လဲဝဲခြင်းဟုတ်လားဟုတ်လဲပြောเนาะတခြားလူတွေရတာเนาะ
ตัวอาตมามาอาตมาชูชูเนาะถ้าบอกเลยไปบอกเวทีแม่ตัวสีเลยบ่เนาะถ้าลูกจีเมนูเรียร์ที่มาเลยปุ่งเลยมาเป่าเป่าเนาะเฮ้ยเสร็จแล้วจีโน่ยังเชื่อส่งมาเนาะถ้าบาลเล่บลับเป็นเนาะเอ้ยอะไรบลับเป็นอ่ะที่เอ็กซ์เปล่าเนาะถ้าสาวตัวนี้เล่นในใจเนาะถ้าอามายูเลียกูจีโน่เนาะดูจีตามาพี่บาลเนาะยังไม่บ้าพี่ว่าเดี๋ยวก็ยี่จีนโอ้เจ้าแม่อากาศเป็นไรตัวบอดี้อะก็แต่งทรงเนี่ยลูกบ้านเลี้ยงชิ้นเลี้ยงสุดลงว่าไอ้เรื่องมีดีเป็นแบบเบสแต่งทุกเดือนก่อนทุกเออดีแบบก็ไม่โฟกัสสุดเดือนก่อนสอนดีน้องก็กองฮาร์โมนีไล่เดียวอะไรเนาะดีแต่ชาติเจ้าก็ดีดรัมปี้ดูบรรยากาศอะไรก็ดีน้องก็ฮาร์ดี้ชุดเออไอ้ที่แต่งเลยนะแต่งเพียงสุดเลยฮาวดาโออากาศเป็นไรลูกขอรับเนาะตาไปแม่เนาะตาไม่ดีกว่าเราไอ้ลูกเว้ยลูกเอรีลูกดาวเนาะงั้นก็เนาะเนเน่บ่าวเลยเนาะถ้าเนเน่ว่าโหไต่ลายเนาะอศีปี่แม่บ่เปียเนาะได้แม้ไอ้โหลแบบไม่ไต่เพเน่ไอ้ชุบติยะจี MCD อ่ะโซไกเนาะแหละเนาะถ้าเนาะดีอไม้เลี้ยงเลยไอ้โหลบ่โอนิขวนนี่เนี่ยเนาะได้แบบชุบบ่มาดิเนาะชิวิตเตตรุตรุตรุเกอารมณ์เนาะดาทีนี้ญาติก็တော့เนาะซอรี่เนี่ยเนาะกั้นจิตตัวไปတော့เล็ดดีบาริต้วยနေရတဲ့အချိန်ခါတမရမှာเนาะဒါနတူကြီးကိုเนาะဒါကျိုးဆွဲပြီးတော့เนาะဒါလူကြီးမင်းတို့လိုမျိုးเนาะငိုနေရတဲ့လူဘဲကိုလည်းเนาะဒါအားလုံးပဲသဘောကျမ်းမယ်ထင်ပါတယ်ကျွန်တော်နောက်နေ့အဲ့ဒီဘဲသီးတဲ့ဗီဒီယိုလေးကြီးပဲကျွန်တော်ထပ်ဖောက်အောင်มาဖြစ်ပါတယ်เนาะအိုက်ကြိုင်နဲ့လာကြည့်ပေးကြပါအောင်ဘလက်ပင်းကိုလည်းเนาะဒါအားလုံးပဲကြိုက်ကြမယ်ထင်ပါတယ်เนาะဒီတည်းမှာကျွန်တော်ရဲ့ဒီကျွန်တော်အားပေးတဲ့အထက်ရအိုးစုံလေးလေးလည်းเนาะဒါဒီ6လနေစပြီးတော့มาเนาะဒါနောက်နေ့ပေါင်းအများကြီးဒီเนาะဒါအားလုံးပဲเนาะပျော်ရွှင်စရာ anniversary လေးကိုဒါလုပ်သွားပါစီလုပ်နိုင်ပါစီလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ဆိုတော့အားလုံးပဲတက်တာပါကျွန်တော်ညတိုင်း9နိုင်မှာเนาะအချိန်ပေးပြီးတော့ဓာတ်ကြည့်ပေးကြတဲ့လူကြီးမင်းတို့တယောက်ချင်းစီတောင်ကျေးဇူးထူးပဲတင်ရှိပါတယ်ဆိုတော့အားလုံးမနက်ဖြန်ည9နိုင်တောင်းငင်းနဲ့ထူတာရယ်เนาะဒါကျွန်တော်ဒါဒီ channel မှာပဲအမျိုးတွေအားလုံးပြန်လဲဆုံးဖြတ်ကြရအောင်ပါအားလုံးပဲတက်တာပါ